ထိုင်းနိုင်ငံတပ်ခရိုင်ဒေသန္တရဖိုးဖရာခရိုင်ခွဲတလျှောက်ထိုင်းလေးပိုင်နက်တဲကိုမြန်မာဂျက်ဖိုက်တာလေးယံတစ်စီးကျူးကျော်ဝင်ရောက်လာတဲ့အတွက်ထိုင်းနိုင်ငံကိုမြန်မာဘက်ကတောင်းပန်ထားတယ်လို့ဝန်ကြီးချုပ်ပရိယုတ်ချံအိုချာကပြောကြားခဲ့ပါတယ်။ ဒီကိစ္စဟာရေးကြီးခွင့်ကျယ်မဟုတ်ဘဲနှစ်နိုင်ငံဆက်ဆံရေးဟာလည်းအရင်အတိုင်းကောင်းမွန်လျက်ရှိတယ်လို့ထိုင်းဝန်ကြီးချုပ်ကပြောဆိုခဲ့တာပါ။စစ်ဘက်ဆိုင်ရာတွဲဖက်တာဝန်ခံများဟာအချင်းချင်းပြောဆိုခဲ့ကြတဲ့တောင်းပန်ခဲ့ကြတယ်။ကျွန်တော်တို့ရဲ့ပြောဆိုပြီးပါပြီ။ဒီအရာကသက်ကိုကြီးကျယ်တဲ့ကိစ္စလို့ထင်ရပေမဲ့ကျွန်တော်တို့ဘယ်လိုပုံဖော်ကြတယ်လဲဆိုတဲ့အပေါ်မ
ောင့်ရည်တွေရှိနေဖို့ပါပဲအနာဂတ်ကာလမှာကျွန်တော်တို့ရဲ့ကာကွယ်ရေးစွမ်းဆောင်မှုတွေကအားကောင်းခိုင်မာရေးခင့်မီရေးကိုတေချာအောင်ဆောင်ရွက်ဖို့ပါပဲလို့ထိုင်းဝန်ကြီးချုပ်ဗိုလ်ချုပ်ကြီးပရယုတ်ကပြောကြားခဲ့ပါတယ်ထိုင်းတော်ဝင်လေတပ်အနေနဲ့မြန်မာစစ်တပ်ရဲ့ MiG 29 ဂျက်လီယန်ဝင်ရောက်ပြန်တမ်းမှုကိုတုံ့ပြန်မှုနှေးကွေးရာနဲ့ပတ်သက်ပြီးဝေဖန်မှုတွေကိုထိုင်းလေတပ်အကြီးအကဲကပယ်ချထားပါတယ်။တခါတလေမှာကျွန်တော်တို့ကအရှင်ကိုခတ်မှန်လို့ခတ်ပါတယ်။စစ်အေးအေးထားပြီးဆောင်ရွက်ခြင်းကသာအချက်အလက်ကြတာမျိုးပါ။ကိစ္စကြီးကြီးငယ်ငယ်ကျွန်တော်တို့အရေးတူပြုဆောင်ရွက်ရပါမယ်။တိကျတဲ့အခြေအနေမှာမှန်ကန်တဲ့ဆုံးဖြတ်ချက်ချမှတ်ခြင်းကလည်းလိုအပ်ပါတယ်လို့ထိုင်းလေတပ်အကြီးအကဲကပြောကြားခဲ့ပါတယ်။ထိုင်းတော်ဝင်လေတပ်အနေနဲ့နိုင်ငံရက်ချားကလေရင်တွေနေကျော်ဝင်ရောက်ဖြတ်တန်းတာတွေကိုစစ်ဆေးထောက်လန်းနိုင်တဲ့ရေဒါစနစ်တွေရှိတယ်လို့လည်းသူကပြောပါသေးတယ်။ပြီးခဲ့တဲ့ဇွန်လ30ရက်နေ့ကထိုင်းလေပိုင်နယ်ထဲကိုမြန်မာစစ်တပ်ရဲ့ MiG 29 ဂျက်လေရင်ဝင်ရောက်ပြန်တန်းခဲ့လို့ထိုင်းတော်ဝင်လေတပ်ရဲ့ F-60 တိုက်လေယာဉ်နှစ်စီးဟာတပ်ခရိုင်ဒေသန္တရရဲ့ဖိုးဖရာခရိုင်ခွဲနယ်စပ်တစ်လျှောက်မှာစောက်ကျက်ဖို့ပြန်တန်းခဲ့တာပါ။တဲ့ရင်အရင်မြတ်တစ်ခုကတော့ဝင်ကြီးချုပ်ပရယုတ်ဟာထိုင်းတော်ဝင်လေတပ်အကြီးအကဲနဲ့ဆွေးနွေးမှုတွေရှိခဲ့ပြီးအဲ့ဒီလိုကိစ္စရပ်တွေအတွက်နိုင်ငံဂျာယေးဝင်ကြီးဌာနကိုကြားခံပြီးတော့မြန်မာဘက်ကိုပြောဆိုဆောင်ရွက်ဖို့ထိုင်းတော်ဝင်လေတပ်ကိုဝင်ကြီးချုပ်ကတောင်းဆိုထားတယ်လို့သိရပါတယ်။စခုနခုခရိုင်ဒေသန္တရရဲ့ကိုစားပြုဖျူထိုင်းပါတီလွှတ်တော်အမတ်တဦးဖြစ်တဲ့နီယွန်ဘစ်ကာမာကထိုင်းလေပိုင်နဲ့ကျူးကျော်ခံရတဲ့ကိစ္စဟာအသေးစားပြဿနာမဟုတ်ဘူးလို့ပါလီမန်မှာပြောဆိုထားပါတယ်။ထိုင်းတော်ဝင်လေတပ်ကနေပြီးတော့မှဖျောက်ချက်တစုံတရာပေးရလောက်တဲ့အထိထိုင်းကာကွယ်ရေးဝန်ကြီးဌာနကခွင့်ပြုပေးဖို့မသင့်ပါဘူး။အမျိုးသားလုံခြုံရေးကိုအဓိကထားပြီးတော့သာအများပြည်သူကိုရှင်းလင်းချက်တရပေးသင့်ပါတယ်လို့လွှတ်တော်အမတ်နီယွန်ဘစ်ကာမာကပြောကြားခဲ့ပါတယ်။ထိုင်းနိုင်ငံရဲ့ Move Forward Party အမတ်တဦးကလည်းထိုင်းလေပိုင်နဲ့ကျူးကျော်ခံရတာဟာအမျိုးသားလုံခြုံရေးချိန်ချောင်းမှုဖြစ်ပြီးတော့ထိုင်းတော်ဝင်လေတပ်ရဲ့တုံ့ပြန်မှုနှေးကွေးစွာဆောင်ရွက်ခဲ့တဲ့အပေါ်မှာဝေဖန်ထားပြီးအိန္ဒိယနိုင်ငံရဲ့ငြိမ်းချမ်းရေးရရှိဖို့အတွက်အစိုးရအနေနဲ့ကြိုးပမ်းအားထုတ်သင့်တယ်လို့လည်းထောက်ပြပြောဆိုထားပါတယ်။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကိုဘန်ကောက်ပို့စ်မှမိញ្ញန်ကိုကတင်ဆက်ပေးထားပါတယ်။